ကျွန်တော် insider note ကို subscribe လုပ်ထားတဲ့လူတွေအများစုကကျွန်တော်ကရီမန်ချက်ပေါက်တိတိရှိတဲ့လူတွေမဟုတ်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်။ဘာလို့လဲဆိုရင်ကျွန်တော်ကဒီလိုစာအုပ်တွေနေတိုင်းကြည့်ဖို့အတွက်ပြီးလို့ရှိရင်နေတိုင်းလေ့လာဖို့အတွက်ဆိုတာတွေ့တဲ့ကိစ္စမဟုတ်ဘူး။ကျွန်တော်တို့ကစာအုပ်ဖတ်ခြင်းဒီအောင်မြင်မှုနဲ့တိုက်ရိုက်အချိုးကျတာမဟုတ်ဘူး။ပြဿနာဖြစ်ရှင်းမှုတွေအောင်မြင်မှုနဲ့တိုက်ရိုက်အချိုးကျတာ။ဒီပြဿနာဖြစ်ရှင်းတဲ့နေရာမှာကျွန်တော် idea တွေလိုရယ် solution တွေလိုရယ်ဒီ solution တွေရအောင်ကျွန်တော်စာအုပ်တွေဖတ်ကြတယ်။ဒီစာအုပ်တွေကကျွန်တော်ပေါ်အောင်ပြောင်းလဲဖြစ်စေနိုင်တယ်။ဘာလို့လဲဆိုကျွန်တော်တို့မမြင်နိုင်တဲ့ shoot down တွေကိုကျွန်တော်တို့ကပြပေးတယ်ပြီးပါလို့ရှင်ပြဿနာတခုဘယ်လိုချင့်ကပ်မလဲဘယ်လိုဖြစ်ရှင်းမလဲဒါတွေကိုကျွန်တော်ပြပေးတယ်ဒါမှမဟုတ်ကျွန်တော်ဒီ insider note ထဲမှာဆို fishing လို့ခေါ်တဲ့စိတ်ကူးရင်နဲ့အပိုင်းတွေမပါဘူးစိတ်ကူးရင်နဲ့အပိုင်းတွေကျွန်တော်တို့ဖတ်ချင်တယ်ကြည့်ချင်တယ်ဆိုရင် Netflix ပဲကျွန်တော်တို့ကြည့်မှာပေါ့နော်ကျွန်တော်ဒီထဲမှာဆို non fishing တွေကျွန်တော်အဓိကကြည့်တယ်ဘာလို့လဲဆိုရင်ဒီ non fishing တွေကကျွန်တော်တို့အောင်မြင်မှုနဲ့တိုက်ရိုက်ကျွန်တော်ဆက်ဆက်မှုကျွန်တော်ရှိတယ်ဒါကြောင့်မလို့အောင်မြင်တဲ့လူတွေကြည့်လိုက်မယ်ဆိုလို့ရှင်သူတို့ဖတ်တဲ့စာအုပ်တွေက non fishing တွေများတယ်သူတို့ fishing တွေဖတ်လာတဲ့ non fishing များတယ်ပြီးပါလို့ရှင်တူတာစာအုပ်ပေါ့နော်ဒီစာအုပ်တွေကိုသူတို့နေနဲ့အတုံးချအပိုင်းမှာအတုံးပြရဒီလိုအတုံးချနေမှာလဲ idea တွေအများကြီးမလိုဘောကပြောင်းလဲလုပ်ဖို့ရဆို idea တခုပဲလိုတယ်အဲ့ဒီတခုဒီကျွန်တော်တို့ now step ကိုအပြောင်းလဲဖြစ်စေနိုင်တယ်ဒါကြောင့်မလို့ဟိုစောက်တွေအများကြီးဖတ်တဲ့မှာဆိုလို့ရှိရင်လည်းကျွန်တော်တို့စောက်ပေါင်း100လောက်ဖတ်ရင်ဖတ်လိမ့်မယ်အဲ့ဒီမှာ idea တခုရလို့ရှိရင်ကျွန်တော်တို့ရပြီပေါ့နော်အဲ့ဒီ idea တခုဒီကျွန်တော်ဘောကအပြောင်းလဲဖြစ်သွားစေနိုင်တဲ့ idea အဲ့တော့ဒီစောက်ထဲမှာဆိုလို့ရှိရင်တော့ unreasonable success လို့ပြောလိုက်ပြီဆိုလို့ရှိရင်ဒီစောက်ဒီအဲ့ဒီလိုမျိုးစောက်တော့ဖြစ်နိုင်ပါတယ်ဒါကြောင့်မလို့ unreasonable successand how to achieve it ဆိုတဲ့အထဲမှာဆိုရင် Robert Koch ကနေပြီးတော့မှသူ့အနေနဲ့ဒီ9 secret ပေါ့လို့ဝချက်ကိုကိုပြပြတာပါဒီကိုကူဒီတခြားစာအုပ်တွေလိုမျိုး the power of intuition ရှိလို့ရှင်အောင်မြင်ပြီလို့ပြောတဲ့အချက်တစ်ချက်ပဲမဟုတ်ဘူးသူဒီအချက်၉ချက်ကိုသူကတခြားလေးဖော်ပြတာပြီးတော့မှစိတ်ဝင်စားစရာကောင်းတဲ့စာအုပ်တော့ဖြစ်ပါတယ်တော်တော်လေးကောင်းတယ်ကျွန်တော်အနေနဲ့သူ့ရဲ့စာအုပ်တွေထဲမှာဆိုရင် 80ဒီရောနော် 2080 rules ဆိုလိုမျိုးအဲ 8020 rules ဆိုလိုမျိုးကျွန်တော်တဘောကြတယ်ပြီးတော့လို့ရှင်သူ့အနေနဲ့ဒီ management consultant ဖြစ်ပြီးတော့မှသူ့အနေနဲ့ဘာကြောင့်အောင်မြင်လဲဆိုတဲ့ဟာကိုဒီ core check ကိုသူပြတာတယ်ဒီ core check ကိုသူကဖော်ပြတာတဲ့ဟာကိုကျွန်တော်ဒီလိုမျိုး notes ထုတ်ထားတာရှိပါတယ်အဲ့တော့မိတ်ဆွေအနေနဲ့ဖတ်လို့ရမလားတော့မသိဘူးကျွန်တော်ဒီလိုမျိုး notes တွေနဲ့ပြပြအောင်မယ်ဘာလို့ဆိုဒီနေ့အကလည်းကျွန်တော်ချင်းမိုင်တော်ဖို့ရှိတဲ့အချိန်ကြတော့ကျွန်တော်မနေ့စစောကိုကြိုတင်ပြီးတော့မှဒီ notes တွေအရင်ဆုံးလုပ်ထားလိုက်တယ်ဒီ notes ကိုလုပ်ထားလိုက်တဲ့ရည်ရွယ်ချက်ကဟောကျွန်တော်အချိန်နဲ့ကုန်တက်တအောင်ပြီးပါလို့ရှင်ကျွန်တော်လည်းချက်ချင်းလည်းလည်လာလို့ရအောင်ကျွန်တော်တို့ဒီ notes တွေလုပ်ထားဖြစ်ပါတယ်အဲ့တော့ success တို့ပြောလိုက်လို့ရှင်အောင်မြင်လားအောင်မြင်လို့ပြောလိုက်လို့ရှင်တာမန်နဲ့မတူတာမန်လို့ပြောနေရင်ကျွန်တော်အောင်မြင်မှုဆိုတာမဟုတ်ဘူးအဲ့တော့အောင်မြင်မှုဆိုရဲ့အပိုင်းမှာဆိုရင်သူ့အနေနဲ့ result ပေါ့နော်နံပါတ်1 excellent result ရတာ excellent result လို့ပြောလိုက်ပြီဆိုလို့ရှင်တာမန်လူတွေရနေ every result ပို့ပြီးရတာပြီးလို့ရှင်ကိုဘောကိုစိတ်တိုင်း personal success ဆိုလို့ရှင်စိတ်တိုင်းကြတာပေါ့အဲ့တော့ဒီမှာကျွန်တော် personal success တင်မဟုတ်ဘူး personal success ကကိုရတာတွေဟာကိုပြန်လို့ခြင်းတယ်ရောင်းရဲဆိုတာ personal success သူဖြစ်တယ် and reasonable success ဆိုတာကကျွန်တော်ဒီ personal success လည်းမဟုတ်ဘူး public success လည်းပါတယ်အဲ့ public success ကမှကျွန်တော်ပုံမှန်အောင်မြင်တဲ့အရာတွေထက်ကိုတော့ achieve ဖြစ်နိုင်အောင် and reasonable success လို့ခေါ်တယ်ဒီလိုအောင်မြင်တဲ့လူတွေကိုကြည့်လိုက်တဲ့အချိန်မှာဆိုရင် Einstein တို့လိုမျိုးလူပါတယ် Steve Jobs တို့လိုမျိုးပါတယ်ပြီးလို့ရှိရင်ကျွန်တော် X-ray တွေကိုတွေးရှိခဲ့တဲ့ပုံကူမျိုးတွေပါတယ်ပြီးလို့ရှိရင် psychology အပိုင်းမှာဆိုလို့ရှိရင်တကယ် Viktor Frankl တို့လိုမျိုး Man's Search for Meaning ဆိုတဲ့စာအုပ်ကိုတွေးရှိခဲ့တဲ့ပုံကူလိုမျိုးပါတယ်ဘာကြောင့်မလို့ဟိုဒီတွေးရှိချက်တွေ perform ဖြစ်လဲဆိုလို့ရှိရင်အဲ့ဒီမတိုင်ခင်တော့ဆိုရင် Sigmund Freud တို့ရဲ့ဒီ unconscious mind psychoanalysis အပိုင်းတွေကျွန်တော်တို့ကနာမည်ကြည့်တယ်ပြီးလို့ရှိရင် individual psychology လို့ခေါ်တဲ့ဒါ Adler တို့ရဲ့psychology နာမည်ကြီးရဲ့အဲ့ဒီစာအုပ်တွေကြည့်ကျင်နေဆိုလို့ရှိရင်ဒါ courage to be disliked လို့လိုမျိုးစာအုပ်တွေကျွန်တော်တို့ကြည့်လို့ရတယ်ဒီထဲမှာဆိုရင် man search for meaning မှာဆိုလို့ရှိရင်ကျွန်တော် Viktor Frankl တို့ကလုံးဝ logotherapy လို့ခေါ်တဲ့ meaning ဆိုတဲ့အချက်အရေးကြီးရယ်ဆိုတဲ့အပိုင်းသူပြပြတာဒါ psychology မှာလုံးဝအပြောင်းလဲတစ်ခုကြီးဖြစ်သွားစေတာပေါ့နော်ဥပမာဆိုကျွန်တော်ဒီစာအုပ်တွေလုပ်ဖို့အတွက်ဆိုလို့ရှိရင်ဗျာ psychoanalysis လုပ်နေရအရေးကြီးတယ်လို့meaning တခုလို့ရဘာကြောင့်မလို့ငါတို့ဒီ sound တွေဖတ်တယ်ဘာကြောင့်မလို့ဒီမျိုး recording တွေလုပ်တယ်ပတ်စံတခုလည်းအတွက်လားဘာလို့လဲဆိုရင်ပတ်စံတခုလည်းရဖို့လို့ဆိုဒီထက်ပိုရနိုင်တယ်ယာအများကြီးကျွန်တော်ရှိတယ်အဲ့အရာတွေလုပ်မှာဘာလို့ဒီအလုပ်ကိုလုပ်တာလဲဆိုရင်ကျွန်တော်မှာအသေးပဲတခုရှိတယ်ဥပမာဆိုအဲ့အသေးပဲဒီအမျိုးမျိုးကျွန်တော်ဖြစ်နိုင်တယ်အဲ့ဒီအသေးပဲတခုအတွက်ကျွန်တော်တို့ကလှုပ်ဆောင်တာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင်ဒီဘယ်သူတွေပါလေးလဲလို့ပြောလို့ရှိရင်ဒီထဲမှာဆိုရင်ဒီ South Africa မှာSouth Africa မှာပေါ့နော်တကယ်ဒီမိုကရေစီရအောင်လို့ပြီးခဲ့တဲ့ပုံကိုယ်တွေပါတယ်အဲပြီးလို့ရှိရင်ကျွန်တော်တခြားဒီ X-ray တွေ့ခဲ့တဲ့လူတွေ
ဒီလိုမျိုးတော်ပြီးလို့ရှိရင် Walt Disney တို့လိုမျိုးပုံကိုယ်တွေပါပါတယ်အဲ့တော့ဒီစောက်လေးမှာပါဝင်တဲ့အနှစ်သာရလေးတွေကျွန်တော်ကြည့်လိုက်အောင်ပြီးလို့ရှိရင် Management Consultant နဲ့မှာဆိုလို့ရှိရင်ဒီ Bill Payne ဆိုတာပါတယ်အဲ့တော့ကျွန်တော်အများစုတည်တာ McKinsey တို့ဒါကြီးကျွန်တော်တည်မယ်ပြီးရင် McKinsey ရဲ့အရှိန်မှာဆို BCG လို့ခေါ်တဲ့ Boston Consulting Group ကိုကျွန်တော်တည်မယ်ဒီမှာဆိုရင် Bell Brain ဆိုလို့ရှိရင်သူရဲ့ Bain & Company ဆိုတဲ့ Consulting ကိုသူလုပ်ခဲ့တယ်သူလုပ်ခဲ့တဲ့ပုံစံ McKinsey တို့နဲ့ model မတူဘူးဒါဘာလို့လဲဆိုတော့ company တစ်ခုအောင်မြင်အောင်လုပ်တယ်လုံးဝ brand build လုပ်တယ်ပြီးတော့အဲ့ company ကိုပြန်ရောင်းတယ်ဒါဒီ1984မှာသူစရတယ်တကယ် company က billion dollar company ဖြစ်သွားတယ်ပြန် Western Churchill တို့လိုမျိုးပါတယ် Amazon တို့ဒီထောင်ခဲ့တဲ့ Jeff Bezos တို့လိုမျိုးပုံကိုယ်တွေပါတယ်ပြန် Leonardo Da Vinci တို့လိုမျိုးပုံကိုယ်တွေပါတယ်ပြီးရှင် musician တွေပါတယ်ပေါ့နော်အဲ့တော့ဒီပုံဒီလိုမျိုးအောင်မြင်ခဲ့တဲ့ပုံကိုယ်တွေကဘာတွေရှိလဲဆိုရသူရဲ့လေးဝတ်ချက်ကိုသူလည်လာတယ်ဒီမှာဆိုရင် Nelson Mandela ပေါ့ခုနကပြောရတယ်မှာဆိုလို့ရှိရင်အကြမ်းမဖက်ပဲနဲ့ထောင်ထဲမှာနှစ်ပေါင်း20ကျော်တူနေခဲ့ရတယ်ဒါပေမဲ့ဒီအဖြူနဲ့ပြီးလို့ရှိရင်သူရဲ့ black ပေါ့နော်ပေါင်းဆက်ပြီးတော့မှ South Africa ယူတကယ်အောင်မြောင်သူလုတ်ပေးခဲ့တဲ့ပုံကိုယ်တွေမှာပါလို့ JK Rowling တို့လိုမျိုးဒါ Harry Potter တို့ပါတို့ရေးခဲ့တဲ့ပုံကိုယ်တွေပါတယ် Margaret Thatcher တို့ပါတယ်အဲ့တော့ဒီလိုမျိုးအောင်မြင်တဲ့လူတွေမှာဆိုရင်သူရဲ့ Secret Match ကိုကြည့်မယ်ဆိုရင်ပထမဆုံးချက်ကတော့ Self Belief ပဲယုံကြည်မှုတူရှိရယ်ယုံကြည်မှုဆိုရင်မ Self Belief အဲ့ Self Belief ကိုအဖေမေရလားဖြစ်မယ်ဒါမှမဟုတ်ဒီအမွေစက္ကန့်ရတာဖြစ်မယ်ဒါမှမဟုတ်ဒီဟာ background တွေရတယ်လားဖြစ်မယ်ဒီ self belief ဆိုတာကျွန်တော်လိုတယ်အဲ့တော့ခုခုယုံကြည်မှုဆိုတဲ့အရာကဒီတကယ် foundation တစ်ခုပဲဒီယုံကြည်မှုမရှိဘူးဆိုရင်ကျွန်တော်ကကြီးကျယ်တဲ့ခံစားတဲ့အရာတွေကိုဘာမှတည်ဆောက်နိုင်မှာမဟုတ် Albert Einstein ဆိုလို့ရှိရင်လည်း scientific background မရှိဘူးဒါပေမဲ့ mentor မရှိဘူးဒါပေမဲ့သူမှာစူးစမ်းလို့စိတ်ဆိုတဲ့အရာနဲ့သူ grow ဖြစ်လာတယ်ဒီ generous self belief ကကျွန်တော်တွေအောင်မြင်မှုဆိုတဲ့အရာတွေကိုဖြစ်လာစေ။အကြောင်းမို့မိတ်ဆွေကတော့ပဲတက်လာအမှန်တော့ကျွန်တော်မြန်မာပြည်ဆိုတော့တော့ပဲလေကျွန်တော်က third world country ပဲ။ဘယ်ကနေလေးလာလို့ရတယ်။ငါလေးလာရင်ဖြစ်တယ်။ကြိုးစားရင်ဖြစ်တယ်ဆိုရယ်ယုံကြည်မှုတစ်ခုလိုတယ်။ဒီယုံကြည်မှုဒီကျွန်တော်တို့ရဲ့ and reasonable success ရဲ့ backbone တကယ် foundation အကြုံအရာတစ်ခုဖြစ်ပါတယ်။အကြောင်းမို့ဒီနေ့ကစပြီးတော့မှယုံကြည်ပါအောင်ကိုဘာမဆိုကျွန်တော်တို့လုပ်ရင်ဖြစ်တယ်ဆိုတဲ့အရာပြီးတော့ရှင် Olympian expectation ကိုခေါ်တယ်။တကယ်ရည်မှန်းချက်ထားတဲ့ချိန်မှာမျှော်မှန်းချက်ထားတဲ့နေရာမှာ Olympic ရမယ်ဆိုတဲ့စိတ်မျိုး very high standard ဖြစ်တဲ့အရာမျိုး Jeff Bezos လိုမျိုးကြည့်မယ်ဆိုလို့ရှင်လည်းသူ့အနေနဲ့မြန်ဆန်အောင်ကုန်ကြစိတ်နည်းနည်းနဲ့လူတွေရှိဦးမြန်မြန်ဆန်ဆန်ရောက်ပြီးတော့မှလူတွေစိတ်ချမ်းသာအောင်လုပ်မယ်။ဒါမျိုးကျွန်တော်တို့ပါတယ်။ဒီကဲမှသူရှင်းပြထားတဲ့ model အရင်မှိုက်တာရှိရဲဥပမာဆိုရင် Jeff Bezos ဆိုရင်အချက်နှစ်ချက်ကြောင့်လို့သူ billionaire ဖြစ်ပြီးတော့မှအရင်အောင်မြင်လာတယ်။နံပါတ်1အချက်တစ်ချက်ကကြောင့် internet retail လို့ခေါ်တယ်။ The everything store ပေါ့နော် internet retail ကြောင့်လို့သူအောင်မြင်တယ်။နောက်တစ်ချက်ကကြတော့ California မှာရှိတဲ့ venture capitalist တွေဒီ IT နဲ့ပတ်သက်တဲ့သူ investment လုပ်တဲ့အချိန်မှာသူ grow ဖြစ်လာတယ်။ပြောမယ်ဆိုရင်နည်းပညာကုမ္ပဏီတို့ investor တွေတမှာဆိုရင်ဒီVC ရဲ့မှာဆိုကယ်လီဖိုးနီးယားပါတယ်ဒီကယ်လီဖိုးနီးယားမှာဆိုရင် Facebook တို့ Apple တို့လိုမျိုးကုမ္ပဏီတွေအခုဆိုရင် Open AI ပေါ့နော်ဒီလိုကုမ္ပဏီတွေပါတဲ့နေရာဆိုလို့ရှိရင်အဲ့ဒီ Internet Retail ရဲ့ပြီးွားရင်နောက်ခုနကပြောတဲ့ VC တွေရဲ့ပတ်ပုံးမှာမူဒီ group ဖြစ်လာတယ် Leonardo Da Vinci ဆိုလို့ရှိရင်လည်းသူမွေးခဲ့အချိန်တုန်းကတကယ် Art ပေါ့အနုပညာတွေရဲ့တကယ်ကပ္ပရဲ့ Center မှာရှိတဲ့အချိန်မှာသူမွေးဖွားခဲ့တယ်Steve Jobs ဆိုလို့ရှိရင်လည်းဒီလိုမျိုးပဲတော့အဲ့တော့သူတို့မှာတူညီတဲ့အချက်ကကြောင့်သူက expectation ကတခြားလူတွေနဲ့မတူလုံးဝ Olympian expectation ဆိုတာရှိရဲ Steve Jobs ဆိုလို့ရှိရင်လည်း very demanding ဖြစ်တယ် and reasonable ဖြစ်တယ်ဥပမာအပြင်သူရဲ့ iPhone ကိုစားထုတ်တဲ့အချိန်မှာသူ Gorilla Glass တို့လိုမျိုးသူထုတ်ချင်တယ်အဲ့ထုတ်ချင်တဲ့အချိန်မှာသူလွယ်လွယ်ကူကူနဲ့သူမရအောင်မရခဲ့ဘူးအဲ့တော့သူက plastic မသုံးချင်ဘူး plastic မသုံးချင်မယ်နဲ့သူ light ကြည့်ရဲ့အချိန်ကျတော့လွန်ခဲ့တဲ့နှစ်ပေါင်း30-40လောက်ကထုတ်ပြီးတော့မှ product မလုပ်ဖြစ်တဲ့ဒီ glass တစ်ခုလည်းတွေ့ရတယ်။အဲ့ဒီ company ကိုသူထုတ်ခိုင်းတယ်။ထုတ်ခိုင်းတဲ့ချိန်မှာဆို6လအတွင်းမှာထုတ်ရမယ်ဆိုတော့ဖြစ်သွားတယ်။ဒါပေမဲ့ဟိုဘက်ကဘလို့မှဖြစ်နိုင်ဘူး။သူတို့ရဲ့ intelligent နဲ့စဉ်းစားဘလို့မှဖြစ်နိုင်ဘူး။ဒါပေမဲ့ Steve Jobs ပြောလို့မကြောက်နဲ့မင်းလုံးဖြစ်နိုင်တယ်ဆိုတာမျိုးသူပြောခဲ့တယ်။ပြောခဲ့တဲ့အချိန်ကျတော့ဟိုဘက်ကနေပြီးတော့မှတကယ်ထုတ်ရင်းနဲ့ scientist တွေနဲ့ပေါင်းနဲ့ထုတ်တယ်ဒီမှာကျွန်တော်တို့ iPhone ဆိုတာကျွန်တော်တို့ဖြစ်လာတယ်။ပြီးွားရင်ဒီသူရဲ့ Macintosh တို့ပါလို့ပေါ့နော်အဲ့ဒီအချိန်တုန်းကဆိုရင်ကွန်ပျူတာတွေကိုအပေါ်မှာ
open clone လေးလိုက်လို့ရှိရင်ဒီ start လုပ်တဲ့အချိန်အကြာကြာတဲ့အချိန်မှာဆိုသူဘာပြောလဲဆိုရင်ဒီစက္ကန့်20ကျော်မင်းမြန်ဆက်ဆံဘယ်လိုလုပ်မလဲဒီစက္ကန့်20ကျော်မင်းမြန်ဆက်ဆံဖွင့်လို့ရအောင်လုပ်လိုက်တယ်ဆိုလို့ရှိရင်ကဘာပေါ်မှာရှိတဲ့လူတွေကိုကြည့်လိုက်နှစ်ပေါင်း300လောက်သူ save လုပ်လို့ရတယ်လို့ပြောချင်မှာ twin engine တွေကအသွေးပြောင်းသွားတယ်ဒီဥစ္စာကိုကြောက်တော့ reality distortion fee လို့ခေါ်တယ်အဲ့တော့ expectation ထားတာနဲ့ပြီးလို့ရှိရင်လူတွေကို reality distortion distort reality လုပ်နိုင်တာဒါအောင်မြင်တဲ့လူတွေ trademark ကျွန်တော်ဖြစ်ပါတယ်။ဘာလို့လဲဆိုရင်ဒီလိုလုံနိုင်သွားပြီဆိုလူတွေအမြင်အပြောင်းလဲဖြစ်သွားတယ်။လူတွေကပုံမှန်မြင်နေရအောင်ကျွန်တော်ပြောင်းလဲဖြစ်သွားတယ်။ပုံမှန်လူတွေကတာမန်ကရှန်ကာပဲမြင်တော့ခပိုင်းကိုမြင်တဲ့အမြင်အလုပ်ကိုမြင်တဲ့အမြင် project တွေမြင်တဲ့အမြင်ကတာမန်ကရှန်ကာပဲမြင်တဲ့လူကြောင့်မို့ကျွန်တော်တို့က expectation ကောင်းကောင်းထားလို့ဒီ reality distort လုံနိုင်ဖို့လဲလိုတယ်။နော်ဒီမှာဆိုရင်ဒါexpectation လို့ရဆိုအပိုင်းပါတာနံပါတ်3ကတော့ transforming experience ကျွန်တော်ဘောမှာ experience ညကျွန်တော်ကလည်းဟိုနက်ဆက်မန်ဒဲလာဆိုထောင်ထဲမှာသူအကြာကြီးပဲနေခဲ့ရတယ်ပြီးတော့ Jeff Bezos ဆိုလို့ရှိရင်လည်းသူအရင်တုန်းက Wall Street မှာသူအလုပ်လုပ်ခဲ့တယ် finance နဲ့ပတ်သက်ပြီးလုပ်တယ် data analysis တွေသူလုပ်ရတယ်ဒီ data analysis တွေကိုလုပ်တဲ့အချိန်မှာ internet community ရဲ့တိုးတက်မှုနှုန်းက2000အထက်ကိုရှိရယ်ပုံမှန်တိုးတက်မှုတော့2000ရာခိုင်နှုန်းအထက်ကိုရှိတဲ့အတွက်ကြောင့်မလို့တွေ့နေတဲ့ဒီ Amazon ဆိုတဲ့ဟာကိုသူလုပ်ခဲ့ဘယ်ကိတ်တို့ပဲကြည်ကြည်ထူးခြားတကွာဒီဆောင်ထဲမှာဘယ်ကိတ်ကိုမပေါအောင်စတီဗ်ဂျော့တို့ပေါ့ဆိုလို့ရှိရင်လေသူ့ရဲ့ဒီ computer revolution မှာ group ဖြစ်လာတဲ့တခြား pre revolution သူအနေနဲ့စာသားလေးတွေလောက်အောင်သူလုပ်တဲ့အောင်တွေ့ခဲ့တဲ့တခြားဒီဥစားတွေသူအနေနဲ့ transform လုပ်ခဲ့နိုင်တယ်ပြောမလို့ Apple မှာဆိုရင်ကျွန်တော်တို့အခုဒီနေ့တွေ့နေရတဲ့ဒီ typography လှလှလေးတွေတွေ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ experience တွေ transform လုပ်နိုင်ဖို့အရေးကြီးပါတယ်ဒီလို transform လုပ်ဖို့အတွက်ဆိုလို့ရှိရင်တူ model 3ခုတူပေးရတယ် the first model is the best เนาะကျွန်တော်တို့ရဲ့ idea တွေ authority တွေကပြောမယ်ဆိုကျွန်တော်တို့ရဲ့ experience တွေကိုကျွန်တော်ပြောင်းတဲ့နေရာမှာဆိုရင်first mode ကျွန်တော်လုပ်လို့ရတယ်ကျွန်တော်မှာ philosophy ရှိမယ်ကျွန်တော် personalization နဲ့ရှိမယ်ကျွန်တော်ရဲ့ business run နဲ့ပုံစံနဲ့ရှိမယ်ဒီ run နဲ့ပုံစံတွေကိုကျွန်တော် business မှာ transform လုပ်လို့ရတယ်ဥပမာဆိုရင် Steve Jobs လိုမျိုးဆိုလို့ရှိရင်တော့ဒီ taste product ကိုသူဖန်ပြီးတဲ့အပိုင်းအခုအချိန်ထိကျွန်တော်တို့ iPad တို့ဘာလို့ကြည့်မယ်ဆိုရင်ဒီ iPad တွေမှာကျွန်တော် calculator ဆိုတဲ့ application မရှိဘူးဘာလို့မရှိဘူးလဲဆိုလို့ရှိရင်သူအနေနဲ့စိတ်တိုင်းကြတဲ့ application သူမတွေ့ခဲ့အောင်မတွေ့ခဲ့အောင်သူမထည့်အောင် iPhone မှာပါတယ်ပြလို့ရှိရင်ဒီကျွန်တော် map တွေမှာပါတယ်ဒါပေမဲ့ app iPad မှာမရှိဘူးဘာလို့မရှိဘူးဆိုတော့ iPad မှာရှိတဲ့ calculator ကိုသူမကြိုက်ဘူးမကြိုက်တဲ့တော့မလုပ်ဘူးသူဒီ taste ကိုသူလုပ်တယ်ဒီ personalization ကကျွန်တော်ရဲ့ validated prototype ပဲဖြစ်ပါတယ်ဒါဒီ number အချက်ကိုသူပြပြတာပဲဗောနော်ကျွန်တော်ရဲ့ experience တွေကို transform ကျွန်တော်လုပ်လို့ရတယ်အဲ့တော့ mystery ရဲ့ဘဝမှာပြန်ပြီးကြည့်ကြည့်လိုက်ကိုဘယ်လိုဖြတ်တန်းခဲ့လဲဒီဖြတ်တန်းခဲ့တဲ့ဟာတွေကဒီ experience ကိုကျွန်တော်တို့ဟိုဖြစ်စေနိုင်ပါတယ်ဒီမှာဆိုလို့ရှိရင် transformation အနေနဲ့တွားလို့ရတဲ့နည်းလမ်းတွေကိုသူပြတာ number 2 number 3ဒါမျိုးရှိမယ်ပြီးလို့ရှိရင်နောက် check ကကျွန်တော် breakthrough achievement လို့ရတယ်မိတ်ဆွေပြောမှာအောင်မြင်မှုဆိုတာဆွဲလန်းတဲ့တဘောရှိတယ်ဘဝမှာပထမဆုံးအောင်မြင်မှုရသွားပြီဆိုဒုတိယတတိယဒီအရာတော့ကြိုက်သွားပြီဒီ breakthrough တစ်ခုက one breakthrough achievement ကျွန်တော်တို့ရှိဖို့လိုတယ်ဒီလို breakthrough achievement မိတ်ဆွေဘယ်လိုရမလဲစဉ်းစားကြည့် one breakthrough achievementbreakthrough ဆိုတာတာမန်မဟုတ်ဘူးကျွန်တော်အတစ်တွေ့သွားဥပမာ open ai ဆို breakthrough ဖြစ်သွားတာပြီးတော့ဒီ breakthrough ဖြစ်သွားပြီဆိုဒီပေါ်မှာထက်ခါ group ဖြစ်သွားဖို့လွယ်သွားပြီဥပမာဆို apple ဆိုလို့ရှိရင်တွေ့ macintosh တင်နေဒီ personal computer နဲ့ group ဖြစ်လာနောက်ပိုင်းမှာကျောင်းဒီတစ်ခုတည်းတည်းမဟုတ်ဘူးတော့ထပ်ပြီးနောက်ထပ်နောက်ဆက်တူ group ဖြစ်သွားနိုင်တယ်အဲ့တော့ breakthrough achievement ကဘာလဲဆိုတော့ကြည့်ရလို့နောက်တစ်ခုကကျောင်းကိုယ့်ရဲ့အောင်မြင်မှုလမ်းကြောင်းကိုဖန်တီးရတယ်ဒီမှာဆိုရင် what you don't want to be the best at what you do you want to be the only one ကိုလုပ်တဲ့အလုပ်မှာကိုဒီတယောက်တည်းကျွန်တော်တို့ရှိနေဖို့အတွက်လိုတယ်တယောက်တည်းဆိုတာအကောင်းဆုံးဖြစ်မယ်အတော်ဆုံးဖြစ်မယ် you need niche အပိုင်းမှာဆရာကြီးအဖြစ်ဆုံးဖြစ်ဖို့လိုတယ်ဒါကြောင့်မလို့မိတ်ဆွေကဒီလိုဖြစ်ဖို့အတွက်ဆိုလို့ရှိရင် number 1က pay industry group ဖြစ်နေလေဒီ industry ထဲမှာဆိုလို့ရှိရင်ကိုမှာဘာunique skill set ရှိလေတခြားလူတွေရှိမှမရှိဘဲနဲ့ကိုတယောက်တည်းမှပဲရှိတယ်ဟာပြီးတော့ဒီ unique skill set ကို creativity ရှိရှိပဲလို့အသုံးပြုလို့ရနိုင်မလဲဒီချက်အရေးကြီးပါတယ်ဥပမာဆိုရင် Amazon လို့ပြောလိုက်မယ်ဆိုရင် internet retail မှာဆိုရင် Amazon တဲ့ everything store သူ့ဘယ်သူမှ pick မလုပ်နိုင်ဘူးတရုတ် company လာမယ်ဒါမှမဟုတ်သူ့ဘယ်သူမှမရှင်းနိုင်ဘူး
ဒီလိုမျိုးအချက်ကျွန်တော်တို့ရှိရမယ်။အဲ့တော့ဒီမှာတော့ X-ray နော် Mercury တို့ကျွန်တော်တို့ပါမယ်။ဒီရဲ့ scale ဆက်ကျွန်တော်ရှိရမယ်။မိတ်ဆွေကတခြားလူတွေမှာမရှိဘဲနဲ့ခုရှိမှာရှိရဲ့ unique ဖြစ်တဲ့ scale ဆက်ဆိုပါဖြစ်မယ်။နောက်တစ်ခါကျကိုယ့်ရဲ့ personal vehicle ဒီ personal vehicle ကိုပြောတဲ့နေရာမှာဆိုရင်သူကနှစ်ပိုင်းရှိရဲ့။တစ်ပိုင်းကကျွန်တော်တို့ကဒီ full vehicle လို့ခေါ်ရဲ့။နောက်တစ်ပိုင်းကpersonal vehicle လို့ခေါ်တယ်။ full vehicle မှာဆိုလို့ရှိရင်လူတွေဘာကြောင့်မလို့အောင်မြင်လဲဆိုရင် time and place ကြောင့်မလို့အောင်မြင်တယ်။နောက်တစ်ခါကျတော့ဒီ revolution ပေါ့နော်။ revolution ကြောင့်မလို့ဥပမာဆို full vehicle number 1မှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင် Walt Disney တို့ပဲကြည့်ကြည့်နော်။ Walt Disney တို့မှာဆိုရင်သူကနှစ်ခါဖြစ်တယ်။တစ်ခါကျတော့ animated cartoon နေနဲ့ဒုတိယကျတော့ amusement park တွေမှာဖြစ်တယ်။အဲ့တော့ Leonardo ဆိုလို့ရှိရင်လည်းသူမွေးတဲ့နေရာမွေးတဲ့အချိန်မှာမှန်ကန်တယ်။Victor Frankl ဆိုလို့ရှိရင်လေသူ Sigmund Freud ကိုပြီးတော့ချင်း Alfred Adler ကိုအရင်တော့လောက်ခဲ့တဲ့ theory တွေပေါ်မှာမူတည်ပြီးတော့မှသူ့ရဲ့ theory အတိတ်ကိုဖန်တီးတယ်။ J.K. Rowling ဆိုလည်းအဲ့ဒီအချိန်မှာသူအောင်မြင်သွားတယ်ဒါဟုတ်သူက Pool Vehicle လို့ခေါ်တယ်။ဒီ first prototype ကကိုယ့်ရဲ့ environment နဲ့ပြင်ပပျော်ကားတွေအောင်မြင်လာ။ဒုတိယတစ်ချက်ကတော့ကိုယ့်ရဲ့ personal vehicle လို့ခေါ်တယ်။ personal vehicle မှာဆိုရင်သူက3ချက်ရှိတယ်။နံပါတ်1တစ်ချက်ကတော့ leverage လို့ခေါ်တယ်။ leverage ဆိုတာအာဘောအာငါပြီးတုံးတဲ့နေရာမှာဆိုရင်ကိုယ့်ရဲ့လွမ်းမိုးမှုတွေပါမယ်ကိုယ့်ရဲ့ team ရဲ့လွမ်းမိုးမှုတွေပါမယ်ဒါမျိုးတော့ leverage လို့ခေါ်တယ်ဒုတိယတစ်ချက်ကကြောင့် collaboration တော့ပူးပေါင်းလှုပ်ဆောင်နိုင်စွမ်းကိုခေါ်တာတတိယတစ်ချက်ကကြောင့်သူကိုယ့်ရဲ့ credibility publicity ဒီသုံးခုပေါ့ Elon Musk တို့ကိုကြည့်မယ်ဆိုလို့ရှင်လေဒီချက်တွေကိုကျွန်တော်တို့တွေးပါလိမ့်မယ်အဲ number 1ကကြတော့သူ leverage လုပ်တဲ့နေရာမှာဆိုလို့ရှင်သူတကယ်သူ့ရဲ့လွမ်းမိုးမှုရှိရဲ့သူ့ရဲ့တော်တဲ့အပိုင်းရှိမယ် physics တို့ economics တို့ပြီးလို့ရှင် tech အပိုင်းတွေဒါတော့အသုံးပြုပြီးတော့မှဒုတိယဆို collaboration to လောက်တာမျိုးကြီးလုပ်တယ်တတိယတစ်ချက်ဆိုလို့ရှင် VC ရဲ့ပတ်စံနေပြီးလို့ရှင် gatekeeper တွေဖြစ်တဲ့ဒီအစိုးရတွေဒါတွေကိုကြော်လွှားနိုင်အောင်သူလုပ်တယ်ဒါတော့သူက personal vehicle လို့ဟိုခေါ်ပါတယ်ဒီဟာလေးတွေသူပြတာအရင်မိုက်တယ်ဗောနော်ဒါလေးကိုကြည့်ကြည့်လိုက်မယ်ဆိုရင်တုံးတက်ပြတာတဲ့ဟာကအရန်ကိုအစ်မြင့်တယ်လို့ကျွန်တော်ပြောရမယ်သူနေနဲ့တခုတည်းပဲပြောတာမဟုတ် management consultant ဆိုတဲ့အတိုင်းပဲသူဒီ shoot down ပေါင်းစုံနေကြည့်နေဒီမှာဆို leverage ဆိုတဲ့အပိုင်းပါတယ်ပြီးွားရင်ဒီ collaboration ဆိုတဲ့အပိုင်းပါတယ် credibility ဆိုတဲ့အပိုင်းပါမယ်ဒီမှာဆို gatekeeper တွေပြီးွားလို့ရှင် backer တွေရှိမယ်ဥပမာဆို Elon Musk ဆိုသူရဲ့ XAR ကိုလုပ်ချင်တယ် 3 billion သူ raise လုပ်ပြီးရလို့ရှိတယ်အစိုးရတွေမှာဆိုလို့ရှင် gatekeeper အပိုင်းတွေကိုသူကြော်လောင်းနိုင်ရင်နော် gatekeeper ပိုင်းဒါတော့ creativity အဲ credibility နဲ့ publicity လို့ခေါ်ပါတယ်ဒီချက်ပြီးတော့နောက်တစ်ချက်ကျွန်တော်ကြည့်မယ်ဆို try on set ပဲဘဒူးမှအောင်မြင်တဲ့လူဘဒူးမှအလကားနေနေအောင်မြင်လာအောင်သူ့မှာဒုက္ခတွေမရောက်ပဲနဲ့လည်းအောင်မြင်လာအောင်ဒုက္ခလူတိုင်းမှာရှိတယ်ပြဿနာလူတိုင်းမှာရှိတယ်ပြဿနာနဲ့ဒုက္ခနဲ့ပါကွာဆိုပြဿနာကိုခံစားချက်ထိုင်ဒုက္ခဖြစ်တယ်ဒီ set back တွေကိုကျော်လွှားနိုင်မှတော့ level တစ်ခုရောက်မှာ Steve Jobs ဆိုလည်းတီထောင်ရတဲ့ company ကနေပြီးတော့အလုပ်ပြန်ထုတ်ခိုင်းရတယ် Elon Musk ဆိုကျွန်တော်ကြည့်ခဏခဏမအောင်မြင်မှုပေါင်းများစွာဒီ SpaceX တို့ပါဆိုအဲ့ဒီကြားရတဲ့သူပြန်အောင်မြင်လာတယ်ပြီးလို့ရှိရင် Einstein လိုပဲကျွန်တော်တို့ကြည့်ကြည့်နော်အဲဒီ X-ray ကိုဒီထောင်တဲ့လူတွေပဲကြည့်ကြည့်ပြီးွားလို့ရှိရင်ဒီ J.K. Rowling လိုပဲကြည့်ကြည့်သူတို့ရဲ့ဘဝမှာဒါ publisher ပေါင်း1000သူ approach လုပ်တယ်မအောင်မြင်ခဲ့တဲ့ချိန်ရှိတယ်ဒီအပေါ်မှာကို try လုပ်ဖို့လိုတယ်ကိုယ်ပြဿနာလာပြီးပေးတိုင်းမှာကိုယ်ကမရက်လိုက်နဲ့ဒီပြဿနာတွေပေါ်မှာကိုယ် grow ဖြစ်တဲ့အချိန်ကြမှာတော့ unreasonable success ဆိုတာရတယ်ပြင်နံပါတ် 8ကကြတော့တာမန်ကျွန်တော်စဉ်းစားတဲ့ပုံစံနဲ့မတူဘူး data တွေနဲ့ပဲစဉ်းစားမှာသူဒီ intuition နဲ့စဉ်းစား intuition ကအလိုလိုတည်တယ်ဒါကြောင့်ကြားလို့ရှိရင်ကျွန်တော်မထင်မှတ်ထားတဲ့အချိန်မှာမထင်မှတ်ထားတဲ့ ideas တွေရပြီးဆုံးဖြတ်ချက်ချလိုက်တဲ့အချိန်တွေရှိရဲ့အဲ့ intuition ကကျွန်တော်ဘောအပြောင်းလဲဖြစ်စေနိုင်တယ်ဒါကြောင့်မလို့ဒီ Malcolm Gladwell ရတဲ့ပြောမှာ blink ဆိုရယ်စာအုပ်ကိုရေးတာလည်းရှိရဲ့ the power of thinking without thinking ဆိုပြီးမှသူပြအဲ့ဒီblink ကတော်တော်လေးအရေးကြီးပါဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့မတိစိတ်ကကျွန်တော်တို့ရဲ့တိစိတ်တဲ့ပုံပြီးစွမ်းအားပူကြီးရဲ့အဲ့ဒီစွမ်းအားပူကြီးတဲ့မတိစိတ်ကိုအသုံးပြုဖို့လိုတယ်ခါကြရင်ဒါလေးကတော့လုံးတဲ့နေလို့ကျွန်တော်တို့ရဲ့မတိစိတ်ကပြောပြနေဒါပေမဲ့ကျွန်တော်တို့တိစိတ်ကကြောက်ဒါကြီးလို့ရတော့အမျက်ကိုထုတ်အောင်မဟုတ်သာဖြစ်မယ်အဲ့ဒီ blink တွေကကျွန်တော်တို့ရဲ့ဘဝကို transform လုပ်ပေးနိုင်တဲ့ power ရှိတဲ့တော့မလို့ဒီ intuition လို့ခေါ်တဲ့အလိုလိုတိစိတ်ကိုအသုံးပြုပါဒီအလိုလိုတိစိတ်ဒီကျွန်တော်တို့ရဲ့မတိစိတ်ထပ်ပို့ပြီးတော့မှစွမ်းအားပူများပါတယ်ဒါလေးကိုဒီပြပြတာပါတယ်အဲ့နံပါတ်6ချက်နံပါတ်6ချက်ကတော့ reality distortion feel လို့ခေါ်တယ်ဒီဥစ္စာကို
အသုံးပြုကြပါတယ်ဒီအသုံးပြုတဲ့နေရာမှာဆိုရင်ဒီ iPhone နဲ့လည်းခုနကပြောရတဲ့ XML နဲ့တူပဲပြရတယ်ဒီ Gorilla Glass တွေကိုသူဖန်တီးတဲ့အချိန်မှာဆိုရင်6လနဲ့တူရအောင်ဖန်တီးနိုင်တာမျိုးလို့ပြီးလို့ရှိရင်တခြားလူတွေမြင်တဲ့အမြင်နဲ့မတူတဲ့ဟာကိုသူကပြောင်းမိနိုင်တာမျိုးလို့ဒီထဲမှာဆိုရင် Facebook ကို Early Investor ဖြစ်တဲ့0 to 1လို့ခေါ်ရဲ။ဆောက်ပီတတီကဗာမေးလေးရှိတယ်ဆိုရင်မေးရဲ့10နှစ်စာပလန်ကို6လနဲ့အကောင့်ထဲဘယ်လိုဖော်မလဲဆိုတော့မေးကုန်မေးလေးရှိရဲ။ဒါဒီ reality distortion fee တခုပဲဖြစ်ပါတယ်။သူ example ပေးတာထဲမှာဆိုလို့ရှိရင်လည်းကျွန်တော်ကြည့်လိုက်မယ်ဆို weekend ဆိုတဲ့ပုံကိုရှိရဲ။အဲ့ဒီပုံကဒီ calling glass ဆိုတဲ့တရားသူတို့အရင်တော့တီထောင်ခဲ့ပြီးရောမှမထုတ်ဖြစ်တဲ့ကို product တခုရှိရဲ။အဲ့ဒီ product ဒီအခုကျွန်တော်တို့ smartphone တွေမှာသုံးနေတဲ့ product အဲ့ဒီ product ကထုတ်ဖို့ဘယ်လိုမှမဖြစ်နိုင်ဘူးဒါပေမဲ့ Steve Jobs တို့ကပြောလို့ရတယ်။မကြောက်ပါနဲ့မင်းလုံနိုင်ပါတယ်။အဲ့တော့တကယ်နဲ့အယုံဆိုင်တယ်ဆိုရင်မင်းလုံနိုင်ပါတယ်ဆိုတော့ပြောရတယ်။တကယ်နဲ့6လအတွင်းမှာဒီ project ကိုသူလုံဆောင်သွားနိုင်တယ်။အဲ့တော့ we did it in under 6 months နဲ့နော်။သူလုံဆောင်သွားနိုင်တယ်။ကျွန်တော်တို့မှာ reality distortion fee လို့ပဲ။ပုံမှန်reality ပုံမှန်တခြားလူတွေမြင်နေကြပုံစံနဲ့မတူဘဲနဲ့ဒါနဲ့ရင်းချိုင်ပြီးတော့မှအမြင်တစ်ခု reality distortion fee တစ်ခုလို့ပါတယ်တခါလေကြရင်ကျွန်တော်ကလူတိုင်းစိတ်ညစ်နေတဲ့အချိန်မှာဘာလို့အလုံးလုံးနေနိုင်တာလဲဆိုတာ reality distortion fee တစ်ခုဖြစ်နေနိုင်ပါတယ်အဲ့တော့ဒါကတော့ဒီစာအုပ်ထဲမှာအတိအကပြောထားတဲ့အချက်ခိုးချက်ဖြစ်ပါတယ်ဒီခိုးချက်ကစိတ်ဝင်စားစရာကောင်းတဲ့အချက်တွေဖြစ်ပြီးတော့မှဒီမှာဆိုလို့ရှိရင်တော့ကျွန်တော်နားလေအတိုင်းပြန်မှတ်ထားတဲ့အပိုင်းလေးဖြစ်ပါတယ်ဒါကတော့ reality distortion fee မှာပါဝင်တဲ့ပုံကိုယ်ရပြီးလို့ရှိရင်သူရှိမှာရှိတယ်အကြောင်းအရာတွေကိုယ့်ရဲ့ experience တွေ transform လုပ်တဲ့အကြောင်းအရာတွေပါပါတယ်အဲ့တော့ reality distortion fee တွေကတော့ကျွန်တော်တို့ခဏခဏတွေ့နေရတဲ့အတွက်ကြောင့်မလို့ဒီစောင်းမှာကျွန်တော်အကြိုက်ဆုံးအချက်လို့ပြောပါဆိုရင်တော့အများကြီးတော့ရှိရဲ့အများကြီးတဲ့မှာမှာကိုယ့်ရဲ့ experience ကို transform လုပ်ဖို့တွေကိုယ့်ရဲ့ငယ်ဘဝမှာဖြတ်တန်းမှုတွေဒါတွေကကျွန်တော်ရဲ့အောင်မြင်မှုမှာအများကြီးအရေးပါတယ်ဒီ pool vehicle ဆိုတဲ့အပိုင်းလေးကိုကျွန်တော်အရင်တော့ကြားပါတယ်အဲ့တော့မိတ်ဆွေအတွက်အကျိုးရှိဆုံးအချက်ချက်စပါးများဖြစ်နိုင်မယ်ခွန်မမကြီးကလေးရန်ကြီးခဲ့ပြီပေါ့အဆုံးထိကြည့်ပြီးအကြောင်းလည်းကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ